ားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စိုင်းဆရာမရည်ရည်နုမန္တလေးရေးသားထားတဲ့စိတ်ဖြည့်ရာဆိုတဲ့ဝိတ္တုလေးကိုတင်ဆက်ပေးသွားပါမယ်ရှင်စိတ်ဖြည့်ရာဟဲ့အရှက်မရှိတဲ့ကောင်မကြောင်တောင်နိုင်မလင်းခုံးမရဲ့ခြေစမ်းမအောင်တော့ရက်ကလို့ရဲ့အရှက်မရှိလုံနေကြတဲ့ပုံကိုမနက်စောစောစီစီရဟန်းတော်တွေမှာဆုံးခံမပြန်သေးဘူးစီခနဲ့ညံခနဲ့ဆဲလိုက်တဲ့အတန်တွေကပက်ပဲနဲ့နဲ့ထွက်လာတယ်လက်ကအကြော်ကြော်နေတာဒဲဦးတွေကကျွနေပြီဖြစ်တဲ့တဟူးကြော်တွေကိုစီစစ်စကားနဲ့ကမန်းကနန်းဆဲပြီမျက်လုံးကလမ်းပေါ်မှာကမန်းကနန်းမျက်နှာလွှဲရှောက်သွားကြတဲ့ရေထန်းရောင်းတဲ့ဖိုးထူးနဲ့ချိုမတို့နှစ်ယောက်ကိုမြင်တာနဲ့ဆဲတော့တာအကြော်ဝယ်တွေကလည်းအုံခဲလုံးအားလုံးကဖိုးထူးတို့နှစ်ယောက်ကိုမလိုလားတဲ့မျက်ဆောင်တွေနဲ့ကြည့်နေကြတာ။ဟိုနှစ်ယောက်ကတော့တုတ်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 နဲ့ပြေးကြပြီ။ပြေးကြပေမဲ့အကျော်တဲမပူရဲ့အစဲတန်ကနောက်ကလိုက်လာသေးတယ်။အရှက်မရှိတဲ့ဟာရီတော့ဘေကလာတဲ့ပေါ့လို့ပဲစားရေမျောကန်းတွေလည်းမသိဘူး။ဟဲ့ကောင်မမိနဲ့ဒီမဲ့နိညမတွေ့လား။ငါယောက်ျားမှန်တိလျက်နဲ့အရှက်မရှိတော့အကျော်တဲကလေးကတက်စီဆက်ဝင်းပေါင်ရဲ့နဘေးပါရံပင်လေးအောင်မှာမို့စီဆက်ဝင်းထဲကပဲရွေနှမ်းရွေတဲ့သူတွေအိတ်ခေါက်နေတဲ့သူတွေစီဝယ်နေတဲ့သူတွေကွက်ကြည့်ကွက်ကြည့်နဲ့လုံနေကြသည်စီဆက်ရှိမှာစပွဲခုံချတပိတ်ချီတွေပါတွေတင်ပြီးတန်ဂါရော်တွေကိုဇလုံးကြီးဇလုံးငယ်နဲ့ဖုံးစွန်းလောင်းနေတဲ့စီဆက်ပန်ရှင်ကတော်ဒေါ်မမကြီးကတပ်ပြင်းတစ်ချက်ချပြီးအနားမှအတူတကွဆွန်းလောင်းနေတဲ့ဆစ်ဆက်ပိုင်ရှင်ကြီးဦးသက်ရှိကိုမဝတ်မယဲလှဲ့ကြည့်သည်ဟုတ်တယ်လေအခုပဲဆစ်ဆက်ပိုင်ရှင်ကြီးကကုသိုလ်ယူနေတဲ့မနက်ခင်းကိုအကြီးတန်းစေတဲ့ဆဲတန်ဆိုတန်တွေကြားရတာနဲ့ရှုံ့မဲ့နေပြီခဏနေလို့သူမကျေနပ်ရင်ငါဆစ်ဆက်ရှိမှမတ်ပုအကျော်မထွက်စင်နဲ့လို့တစ်ချက်လွတ်အမိတ်ချလိုက်ရင်မတ်ပုခမရပုံပြောက်ချည်ရဲ့တနာပါတယ်လို့ဒေါ်မမကြီးကတွေးရင်မပုကိုဖြောင်းပြအောင်ပါပဲဆိုပြီးအပြင်ကိုထွက်လာတယ်။ဒေါ်မမကြီးပါရံပင်အောက်အရောက်မနှင်းဆိုတဲ့မိန်းမနဲ့မပုနဲ့အချစ်အချဖြစ်နေကြပြီ။ဒီမဲ့မပုချုံမဆိုတဲ့ကောင်မကကျုံနဲ့ညီမတာတော်တာပြောစော်ဆုံးမမရလို့ပြစ်ထားရတာကြပြီ။ဟိုလင်ယူလိုက်ဒီလင်ကွဲလိုက်နဲ့လင်ဘယ်နှစ်ဆက်ရှိတယ်ဆိုတာကျုပ်တို့တော့မသိဘူး။နောက်တစ်ခါမင်းနဲ့ညီမလို့မပြောနဲ့ကျုပ်တို့နဲ့မဆိုင်ဘူး။ညင်ညမမလို့ညင်ညမလို့ပြောတာပေါ့ညင်မဲမွေးထားတာပဲဒီမဲကြောက်ယောက်ျားကိုတိတိကြီးနဲ့ညင်ညမကြောင်တော်နှိုက်သွားတာတိမဲညနေကျရင်ကြောက်ကလေးသုံးယောက်ကိုဖိုးထူးအမေအိမ်ပို့ပြီးသူတို့နှစ်ယောက်နေတဲ့နေရာလိုက်ပြီးဆဲအောင်မဲကဲတော်ပါတော့မဖူရဲ့တလားလုံးလက်မုန်းမွန်နေပြီဖုံးကြီးရဟန်းတွေနဲ့ဒေါ်မမကြီးရဲ့အေးအေးသာသာဖြောင်းပြတဲ့အဆုံးမှာမပူကကိုရှင်တက်သွားတော့မနှင်းကအခွင့်ကောင်းယူပြီးလစ်သွားတော့သည်ဝါယုံကြည့်နေကြတဲ့လူတွေကလည်းခက်ခက်ညာညာအေးအေးချမ်းချမ်းစီဆက်ပိုင်ရှင်ကတော်ကိုတွေ့တာနဲ့လူစုခွဲသွားကြတော့သည်ဒေါ်မမကြီးကတက်ပြင်းတခြားခြားရှိတော့မဘူးကမျက်ရည်တဆန်းဆန်းနဲ့ဖြစ်နေပြီမမရဲ့စီစေးကတက်တဲ့ကျမအကျော်ရောက်တာဘယ်လောက်မြတ်မှာတော့ခလေးတွေစားဝတ်နေရိတ်ခက်လို့ရောက်ခမအိမ်ပို့ရတော့မယ်သူကတော့ရှာရတာမပေးပဲမယံငယ်နဲ့နေနေတယ်။ကျမမာကဲကဲတော်ပြီမပူရင်ခလေးတွေပို့မှာဟုတ်လား။ညီစားဝတ်နေရခက်နေရင်စီဆက်ထဲလာခဲ့။ငါလဲပုံဆွန်းလောင်းနေတာမို့မနဲ့တိုင်ဆွန့်ချက်ရတာကောင်မလေးတွေမနိုင်ကြဘူး။ညီတဝန်းတစ်ခါတော့ပူမနေနဲ့။ရှင်မမအဟုတ်ပြောတာလား။ဟုတ်ကဲ့ဟုတ်ကဲ့။မပူရှာခလို့တိုက်မတက်အံ့ဩဝမ်းသာသွားသည်။လင်ပူနော်တကယ်ဆိုတာဖိုးထူးပြစ်သွားကလေးကမလုတ်ချင်မကင်ချင်ဖြစ်နေတာအခုတော့ဒေါ်မမကြီးကခေါ်ပြီးစီဆက်ထဲမှာနည်းနည်းပပကူလုပ်ပြီးအေးအေးချမ်းချမ်းနေရပြီလို့သူတွေးမိသည်အဲ့ဒီညနေစီဆက်ထဲပြောင်းလာတော့တာပဲပြောင်းလာပြီးကလေးကမတ်ပုစိတ်ချမ်းသာနေလိုက်တာနေရက်၃ရက်အတွင်းအိပ်ပျော်စားဝင်တတွေးသမွေးကိုဖြစ်လို့ဒေါ်မမကြီးကသူ့ကိုစွန့်ချက်ဖို့ဆိုပြီးအိမ်ကြီးပေါ်ခေါ်ထားတယ်အိမ်ပေါ်ခင်သူတို့ခင်သူတို့ညီအမနဲ့နေရတယ်။မနက်၄နာရီထစွန့်ချက်စွန့်ဟင်းချက်ရင်ဒေါ်မမကြီးအတွက်စွန့်တော်တင်ဖို့ခူပြီးသွားဖို့စီဆက်ပိုင်ရှင်တွေမနက်စာစားဖို့စီစဉ်ပေးပြီးဒေါ်မမကြီးနဲ့စွန့်လွန်ရမှာကူညီ။ဒါဆိုရင်သူ့အလုပ်ကပြီးပြီ။နေ့လည်ခင်အဝတ်လေးပါလေးလျှော့အင်တန်ရှင်ရင်နည်းနည်းပပကူပြီးဘာတာဝန်းမှမရှိတော့ဘူး။
ညာကြရင်ကိုရီးယားကမှန်မှန်ကြည့်ရသေးတယ်။တရက်အဲ့တယ်ရီတပုံကြီးရောက်လာလို့ကော်ဖီရီအဲခန်းကိုခင်သူတို့နှစ်ပို့ပေးရတယ်။အဲ့တယ်ရီစကားတစုံတစသူကြားရတယ်။ကျေးဇူးပဲခင်ဗျာ။ကျွန်တော်တို့ဆုံးလာအတင်းကြီးကိုအမြဲနဲ့ကုသရှင်အဖြစ်လဲလှူ။အခုလဲဆက်သိမ့်ပရိသတ်ပင်စိုက်ပေးအောင်ပါဆိုတော့အိမ်မှာလဲအပားတရားကြော်လာနေတိုင်းလူနေတာမောင်ရင်ရဲ့။ဟုတ်ကဲ့ခင်ဗျာ။ လေးလေးတက်ရှိတို့တရာတရားကတော့အမခမ်းပါပဲခင်ဗျာ။ဟုတ်ပါရဲ့။တကယ်ကိုတရာတရားရှိတဲ့မိသားစုပါ။သူ့ကိုပါမဆိုင်ညာမဆိုင်ခေါ်ကြွေးထားတာပါတော့။ဂျေဆုရှင်ကြီးတွေကြားမှာကြပါစေ၊ချမ်းသာကြပါစေ။စားတဲ့တပိုးတိုးပြီးကျွေးနိုင်မွေးနိုင်ပေးနိုင်ကမ်းနိုင်ကြပါစေလို့မတ်ပုစိတ်ထဲကတွေးပြီးကြည်ညိုရင်းစိဆက်ပိုင်ရှင်ကြီးကိုတလေးတစားကြည့်မိသည်။ဦးတက်ရှိကလည်းအမှတ်တမဲ့မတ်ပုကို
chitlo pitabi, Niana like de pio timbio, Mapuro, go to te chitaka sa, chima midorababe. Eri a town nileja, kin to run at your midire. The gave a door. Toto, miasi de gago, matratatila. The te chitam yali, pue nu nidabe. Tabomoli mia bayango pie nidabe. Toto let her down nudi. The gave a bed door. Goodo gallijara. A luye sell lenemagua. Daga baho de le, mapuye. Nyomian the pomingla sound I libi, let her be yara. The terry gar loya to take out in a lavi pejara. Tomorrow the tega mandali ma goodo lolo amiabu. And then a yayaka yeda rigole, they are dot tiny da. Manapa now pa and pa go dabi, yes she dias can we marry. Pinsin zia she are, pinsin be ya ome. Now the needs are of the tea key trattare. Bajero gajine, the cantana, the bed darine. A wo a keys are a du gale, mapu to come on my impure, be long jirine a du. The tegoro gale, the you the day, sasia toxia, pinsin di, te be low, mapu pie a olida. Narsin stija gin alone a be seitane. Tatajo, nado, balletanjo, matapo season. La penne, sonaga sin it ababe. Ready make cause, muse and rene coffee me. Timmy drink a badire. Yeda ma dari bello sama valelo, mabuga matino na mejido. Kinduga. Oh, mabuga ling yejido mabe. The tega yeda we ma. Yeda ga gudo bure tamingo, sabi, shabadi latte ma. Chocha a jinjama. Akuha ga the tego yeda bingani, sansha meluri a dre. The tegaroga sit the nane lobida. Lo, she she will wish him diarane, mapu gang only layadi. Eri lo nido, yogi whistle net the tea, legabo gassinare. Yo yo kali yanid at the tigaroga, say bidigo yo yo the de gambida go, lay you be garbo datare. Mapu pia dilo duro gang say she de luria, a ye awata alma niara, say chanta lai da lombayo. Dilo ne yadri gong no lare. Dinero mapu nile kema saintare a woodre sholita, da dolo timare. A emi bi nare yo, agaunri townire. Danego eare win queniare. Nyane by ma the te diaskan we yaka piam lare. De elo susunya nyane, joja, lessaunri yalo pioshun jane. Doing the requesta janebo. Di a te ma mapu mabau. Do ea tega matanebu. Nyape yauli boso lali. Gang le gai, pia le pia la le. Pelo ma makanai no lo tu ea ga lule tali de. A kandao ma e ni de, kin tu ro ea gao yin. Joshao dambo ma dentali chi de, biyo si bu go yu bi. Nete ne yin rui le o ma ba le lo dui mi da le, ea tali de. Le ze wa a mi lo yang zao a kanga le ni de. Kin ju ro e de chenau na ma, chenau che yin ga to twa ni de, piu piu a ya go, ba ba le lo miya mao jok ji mi de. He lo tu pa sa ga twa twa la a o lon lo gao mwe re rao thao la de. A ta re de sa sa tong la de ti, tong lo chao cha la de. Chao lon lo chwe re piya la bi, a piya rao piya twa da la a mi ya de. Ba ma piyo niya ma piyo a ka ne ga che po bi twa bi. Li gaga gamangaran bi de lo, the teen at the tigero eight day, a kandaga sway pwinbi, a dim bi windare. Hello to an o doya lee ang. The tigero do mama jiga, green bomma, a biomani bay, don't jungle time bi, but he say nida. Bo
ဘွားကနေတွေ့လဲရတယ်။ဒေါ်မမကြီးကမတ်ပုကိုအေးအေးဆေးဆေးလှဲ့ကြည့်တယ်။ပတိကိုလက်မှပတ်ပြီးဂရင်ဘော်ကဆင်းလာတယ်။ဘာဖြစ်တာလဲမတ်ပုလို့အေးအေးဆေးဆေးမိတယ်။မတ်ပုသာကြက်ကြီးအစာနှင်တလို့တင်းအင်းအင်းနဲ့ဖြစ်နေပြီးမျက်လုံးကြီးပြူလာရင်ကဟိုဟိုခြေတော့ဟိုရင်တထေးခြေတော့ဟုတ်ပါတယ်ကျမမှတ်မိတယ်အဲ့ဒါတထေးခြေတော့သိချတယ်ကပောက်တိကပောက်ချပြောနေတဲ့မတ်ပုစကားကိုတထေးကတော်ကနားလည်ပုံမရဘူးနည်းနည်းတည်ငြိမ်လာတဲ့မတ်ပုကဆက်ပြီးဟုတ်ပါတယ်မမရဲ့သိချပါတယ်ဖះဆူကျမမကောင်းတဲ့စိတ်နဲ့ပြောတာမဟုတ်ပါဘူးကျမကြိမ်ဆိုကြိမ်ရဲပါတယ်မမအတမခနိုင်လုံးလို့ချက်ချင်းလာပြောတာပါတထေးလေခင်ကျူတို့အိပ်ရတဲ့ရောက်နေတယ်ခြေနောင်ထဲကခြေတော်ကြီးထွက်နေတာကျမကိုယ်တိုင်ဟောရီမျက်စိနဲ့တက်အံ့မြင်ရတာတထေးခြေတော်ကိုကျမမှတ်မိတယ်မမရဲ့အဲ့ဒါမမလှုပ်ချင်တာပြောကျမတော့အမိဖမ်းပြီးဟိုကောင်မတွေကိုပါနာရိုက်ပြင်းမမကမရိုက်ချင်ဘူးဆိုရင်ကျမရိုက်ပြရမလားမဘူးကစိတ်လှုပ်ရှားနေသလားဒေါ်မမကြီးကတည်ငြိမ်နေတယ်ဘာမှမပြောပဲဂရင်ပေါ်မှာဝင်ထိုင်လို့မတ်ပုလည်းဦးချောင်ချောင်နဲ့ဒေါ်မမကြီးချိန်ချမ်းပြင်မှာထိုင်လိုက်ရတယ်။တအောင်လောက်တိတ်ဆိတ်ငြိမ်သက်နေတယ်။ခဏကြာတော့မှဒေါ်မမကြီးတည်ငြိမ်နေလေတန်းနဲ့မတ်ပုကဒီကိစ္စတွေမမမသိဘူးလို့ထင်နေတာလားကွယ်လို့မေးတယ်။မတ်ပုမှာတအံ့တအောနဲ့ရှင်းလို့အောင်မိပြီးထားရမလို့ထိုင်ရမလို့ဖြစ်သွားတယ်။မမဒီကိစ္စတွေသိတာကြပြီ။ညီတော်တထေးကလည်းတထေးမို့အထင်ကြီးစရာမရှိပါဘူးမဘူးရဲ့စိုးတဲ့တောင်းကျတဲ့နေရာမှာဖို့ထူနဲ့ဘာမှမထူပါဘူးရှင်ဟုတ်တယ်မဘူးအိမ်ကကောင်မလေးတွေလည်းအလွတ်မပေးဘူးအပြင်မှာလည်းထွက်တခါလေဒီမှာညင်းငွေလာရင်တရားထိုင်လို့ပြောပြီးချောင်းသာတို့ငပ်ပလီတို့ကိုမေးမဖော်ရနဲ့သွားသည်ဒါနဲ့များမမရဲ့မမမျိုးတိတ်တီးခံနေရသေးတယ်ဒါတော့စိုးတဲ့လူကွာရှင်းပြေစီဆက်လုံကလည်းမမဦးစီးနေတာပဲဥစ္စာအလကားလူပိုကြီးတထေးကတော်ကမတ်ပုကိုအေးအေးဆေးဆေးလဝါးကပြတယ်မဖြစ်ဘူးမတ်ပုမမတို့ကမြို့မြန်နှဖုံးတွေဂုံနဲ့ဒရက်နဲ့သိက္ခာနဲ့မမတို့မျိုးထဲမှာတစ်ခုလက်တလင်ကွာမရှိဘူးပြီးတော့သားရသမီးတွေကဆရာဝန်တွေဆရာမတွေသူတို့မျက်နှာတွေထောက်ပြီးမမမျိုးတိတ်နေခဲ့ရတာအပူရုပ်ကိုဟန်လုံနေခဲ့ရတာမတိချင်းအောင်ဆောင်နေခဲ့ရတာကြာလာပြီ။ကြာတော့မမလည်းနှလုံးသားတွေထုံချင်းအေးခဲနေပါပြီမတ်ပုရဲ့။တခါတလေမမစဉ်းစားမိတယ်။မတ်ပုဆဲတယ်လို့လေ။အခုလိုညမျိုးမှာလွတ်လွတ်လပ်လပ်အော်ဟစ်ပြီးဆဲပစ်လိုက်ချင်တာပါပဲ။ကို့အရှက်ကိုခွဲတယ်လို့ဖြစ်နေမှာဆိုလို့မနှဲတီးခံနေရတာ။ဒီနေရာမှာမတ်ပုကမမထက်ကံကောင်းပါလေကွယ်။မတ်ပုဘာမှဆက်ပြောစရာစကားမရှိတော့ပါ။ငိုင်ငိုင်ကြီးထိုင်နေရကအထမှတထေးကတော်ထပ်ပြောတဲ့စကားတခွန်းကြောင့်ကျင်ဆက်နဲ့တုတ်လိုက်သလိုတုံသွားပါတယ်ဟောရီမာသူပြန်လာတော့မတ်ပုကိုလက်ဆောင်ဝမ်းဆက်တယ်သတိထားမတ်ပုရေအဲ့ဒီလိုပေးပြင်းရင်မကြဘူးပဲမမအကြံပေးချင်တာကတော့ခလေးတွေနဲ့ရင်အောင်မကွာကို့အိမ်ကိုပြန်နေအကြော်ကြော်ဖို့စီလိုသလားမမစီမလာယူမမကုတော်လုံးမယ်ဒီနေ့ဆိုရင်မတ်ပုအကြော်ပြန်ရောက်တာနှစ်ရက်ရှိပြီ။ဖိုးထူတို့ကလည်းမတ်ပုအကြော်မကြော်တော့တဲ့လမ်းနဲ့ထွက်ပြီးရဲရဲသွားကြတယ်ထင်ပါရဲ့။ဒီနေ့ဖိုးထူနဲ့ချုံမနှစ်ယောက်တွဲကိုမြင်လိုက်တယ်။မတ်ပုမှာပဲနှစ်နေနေရင်ကဆဲချင်စိတ်ဖြစ်လာတယ်။ဒါပေမဲ့မမတော်မျိုးတိတ်ထားရှာရတာ။အပူရုပ်ကိုဟန်လုံနေခဲ့ရတာ။ငါလည်းမဆဲတော့ပါဘူးလေလို့စိတ်ပိုင်းဖြတ်ပြီးမမြင်ချင်အောင်ဆောင်နေလိုက်တယ်။ဖိုးထူတို့ကမတ်ပုကိုမမြင်ဘူးတဖြည်းဖြည်းနဲ့နီးလာပြီးတက်စီဆက်ဝင်းရှိတတဲ့အယောက်မှာဟဲ့ကြည့်စမ်းအရှက်မရှိလိုက်တာသူများလင်လဲကြောင်တောင်နိုင်သေးရဲ့ပြောင်လဲကြသေးရဲ့ငါးစီဆက်ရှိဘယ်တော့မှမလာနဲ့ဟိဆိုတော့ကျိန်မောင်ဆဲဆိုတန်ကြီးအနီးကပ်ကြားရလို့အလန့်လကြမော်ကြည့်လိုက်တယ်ဘယ်လုံးမှထင်မထားတဲ့ဒေါ်မမကြီးရဲ့လေမတ်ပုတအံ့တော်ငေးကြည့်နေမိတယ်လမ်းသွားလမ်းလာတွေလည်းတဖြည်းဖြည်းအောင်ခဲလာတယ်ဖိုးထူတို့ကတော့ဒေါ်မမကြီးကိုယ်တိုင်ထွက်ဆဲနေတာနဲ့တုတ်ချေတင်ပြေးကြပြီမပူကတော့သူ့မမကိုယင်တနစ်နစ်နဲ့ငေးကြည့်နေတော့
တော်မမကြီးကလည်းဘေးကြောပတ်ကလေးပြေနေတာတော့သတိမထားမိပဲမျက်နာတွေနေရလာတဲ့အထိထမိန်ကလေးမှလို့အားရပါရဆဲနေတော့ဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲဆိုင်းဆရာမရင်ရင်နုမန္တလေးရေးသားထားတယ်စိတ်ဖြေရာဆိုတဲ့ဝိချစ်တော်လေးပြီးဆုံးလို့သွားပါပြီရှင်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်